လေးရောကောင်လေးတော့ချစ်တာဆိုလိုက်တော့ညာအဲ့လိုမျိုးချင်းနေပေါ့နော်ဟုတ်ဒီရပဲကျွန်တော်မှုတာများတယ်ယောက်ျားလေးတော်များများတီးခံသူများမှုတာကိုနေရတာမဟုတ် ဆက်လေးတီးခံတာမဟုတ်လေယောက်ျားလေးတီးခံအဲ့ဒါမှတီးခံရတဲ့နဲ့ပြောလို့ဘောလေးတူတာနော်ကောင်လေးကလည်းဆိုးတဲ့ကောင်မလေးကတူကတ်တယ်အဲ့လိုလည်းမဟုတ်ဘူးကျွန်တော်မိမိရလည်းလုံးတာဟိုကျွန်တော်ပုံနေမှာဆိုရင်မိမိတော်များများမှုရဲ့မိမိကဟိုလုပ်မယ်ဆိုရင်ကျွန်တော်လိုက်လုပ်ပါတယ်မိမိကဟိုတော့မယ်ဆိုရင်လိုက်တော့ပါတယ်ခံတာပေါ့နော်ဒါပူစားတာအမှန်မှုတာမဟုတ်တာတမိသားကလည်းဒါမှဆိုပိုးရှိရှိတွေကမိန်းကလေးဘက်ကနေကောင်းလို့ချွေးတယ်ဒါအဲ့ဒါကိုအင်းနဲ့ရှောင်းမင်္ဂလာပါမနက်များရှိလို့ပေါ့နော်မင်္ဂလာပါတရားချစ်ပါတယ်မင်္ဂလာပါကျွန်တော်မြေရောဖုန်းလုပ်ဖြစ်ပါတယ်မင်္ဂလာပါကျွန်တော်ရေဆောင်ပြပါတယ်ဟိုမှာချစ်လို့လာရောက်တော့ပါပဲဟုတ်ပါချိန်ကုန်လာမြန်လိုက်တာအဲ့ဒီတဲ့ချစ်အောင်နည်းဟိုကြီးမမအဲ့လိုပြောနေရောချစ်ကောက်ကိုတော့ကြံချင်တော့ဒါဆိုတော့ဘာလို့လာချက်ရကျမလာချင်တာချစ်တဲ့ဆိုတော့ဒီကမှမရှိတော့ဘူးထင်ရည်ကြီးကျမတို့နှစ်ယောက်ကကြောက်ကြကြောက်ခွင့်နိုင်တယ်သိခဲ့ကြပါရဲ့ဘာသာတော့ရဘာသာလည်းသိနိုင်ဘာသာတော့ဒီပြပြန်နေရတယ်တော့ခွင့်နိုင်မခွာနိုင်ဘူးမှပုံလေးလေးရနိုင်လို့ထင်တာပဲနောက်ပိုင်းအဲ့ဒါဟုတ်လေအခုမှစတွေ့ရဆိုတော့နောက်ပိုင်းတွေ့ရအဲ့လိုဖြစ်နိုင်လားအရင်စားတယ်ရှိရဖန်နေကွာဒါပေမဲ့အဲ့လိုကြီးကွာမခွဲနိုင်မခွာနိုင်အလုပ်တွေတော့ဖြစ်ပြီးအဲ့လိုမျိုးကတော့ဖြစ်နေကြတော့တင်လာတွဲတာတပတ်တစ်ပတ်အလုံး3လအဲ့လိုလိုချင်းနေ3လတော့မဟုတ်အရင်စားတွေ့ရအဲ့လိုဖြစ်တာပဲလေးခွေးကိုလိုက်တယ်ညာဘယ်လိုလာကြတော့မဟုတ်လေပြရတယ်စားတွေ့ဆိုရှင်တော့အဲ့တော့အဲ့လိုအဲ့လို bro အဲ့လိုဖြစ်လို့လားဖြစ်တယ်bro အဲ့လိုအောင်းလေးကြည့်လမ်းမှုကောင်းလို့ဆိုပဲအဲ့ဒါကောင်းလေးကလမ်းမှုလို့ဖြစ်တာကောင်းလေးကကောင်းလေးကအရင်ဟုတ်တယ်ဟုတ်တယ်ကောင်းမလေးဘက်ကအရင်တက်ချင်တော့ကောင်းလေးဘက်ဖောင်းလာတော့ကိုအကြောင်းပြသေးအကြောင်းပြရတယ်ဆိုတော့ကောင်းလေးဘက်ကအရင်ချစ်လို့လားအဲ့လိုရှိတာ bro လို့ရှင်းတာပါပဲဟိုဒါမဲ့ဒါတိကျရတဲ့ဖြစ်နေတာတော့ကျွန်တော်ဆိုတော့နောက်မှဒါပေမဲ့အချိန်မပြေးရကြအောင်အချိန်ကတခြားလူကိုအချိန်မပြေးပဲနဲ့ဒီနေ့ရောက်တယ်တော့မခွဲနိုင်မခွာနိုင်ဖြစ်နေတာအဲ့ဒါနှစ်ယောက်လုံးအားနေခါကြလို့ရှိရင်လည်းသိရမလားကိုချစ်တဲ့အချိန်ကသူကနှစ်ယောက်လုံးအားကုန်တော့တနေ့ကုန်ကိုကတ်ချင်နေပေါ့လေတနေ့ကုန်ကတ်တာပေါ့အိမ်ပြန်နဲ့ရုံးကနေတော့မဟုတ်ကျောင်းကနေတော့မဟုတ်တခုကနေအိမ်ပြန်တဲ့အခါမှာအဲ့လိုမျိုးအခြေအနေ situation တွေအားသိတာဒီကကြည့်ပါဟုတ်ကြည့်အောင်လမ်းမိုးတာဘယ်လိုဖြစ်နေလဲညချားလေးဖြစ်နေတာယောက်ျားလေးလိုပဲယောက်ျားလေးလိုပဲတဲ့ပိုလာမင်းကြီးကပိုလာမိုးတယ်ဖြစ်နေမဟုတ်မင်းကလေးကနှောင်းမိုးဆိုယောက်ျားလေးကရှောင်းထွက်နိုင်တယ်သူတို့ကအကြောင်းပြချက်မင်းကလေးယောက်ျားလေးဘက်ကနှောင်းမိုးဆိုတော့မင်းကလေးကဘောကောင်လေးတော့ချစ်တာဆိုလိုက်တော့ညာအဲ့လိုမျိုးချင်းနေပေါ့နော်ဒီရပဲကျွန်တော်မှုတာများတယ်ယောက်ျားလေးတော်များများတီးခံသူများမှုတာကိုနေရတာမဟုတ်ယောက်ျားလေးတီးခံတာမဟုတ်လေယောက်ျားလေးတီးခံအဲ့ဒါမှတီးခံရတဲ့နဲ့ပြောလို့ဘောလေးတူတာဘောလေးကလည်းဆိုးတဲ့ကောင်မလေးကတူကတ်တယ်အဲ့လိုလည်းမဟုတ်ဘူးကျွန်တော်မိမိရလည်းလုံးတာဟိုကျွန်တော်ပုံနေမှာဆိုရင်မိမိတော်များများမှုရဲ့မိမိကဟိုလုပ်မယ်ဆိုရင်ကျွန်တော်လိုက်လုပ်ပါတယ်မိမိကဟိုတောင်းမယ်ဆိုရင်လိုက်လုပ်ပါတယ်ခံတာပေါ့နော်ဒါပူစားတာအမှန်မှုတာမဟုတ်တာတမိသားကလည်းဒါမှဆိုပိုးရှိရှိတွေကမိန်းကလေးဘက်ကနေကောင်းလို့ချွေးတယ်ဒါအဲ့ဒါကိုအင်းနဲ့ရှောင်းပေါ့နော်ဒါပေမဲ့ဒါကျတော့ယောက်ျားလေးဘက်ကအဲ့လိုမျိုးမိန်းကလေးရတယ်ဆိုတော့တောင်းတာပဲချွေးရတယ်တော့ဟိုစီအကြီးဟောစီအကြီးနာလည်းခေါ်လို့ရတယ်ချစ်လို့ချွေးရတာမချစ်တဲ့ကောင်ဆိုလို့ရှိရင်အဲ့ဒါလုံးမနေဘူးတဲ့မလားအဲ့လိုရှိတယ်ဒီစင်းနေတာကြတဲ့အမှန်မှုဆိုတော့ချစ်လို့ပြချစ်လို့မှာပဲချစ်လို့ချစ်လို့ဘာတူလဲတူဘောနော်တူဒီတူရချင်ရဒါပေမဲ့တေချာတန်းစိတ်ဖြစ်မတူတော်တော်ဒီရရှိရပါစနေကြဒီနေ့တော့ကောင်းလာတယ်ဒီနေ့ကရုပ်သက်စာလို့လေအဲ့တော့အိမ်မှာမဲတော့လာဆိုတော့ချစ်စီပြထားနေတယ်ဒီမှာအလုံးတော့အလုံးလုံးလည်းအိမ်မှာလုံးနေအိမ်မှာလုံးနေဘာလဲလားအလုံးလည်းဖိုကအောင်ဆိုင်လို့လည်းမရဘူးတော့မှလည်းအချိန်ချောင်းပေးတာတော့မှလည်းတွေ့နေလေတွေ့နေတာတွေ့နေလားလေမလာရောက်လားဒါလာလေးရမလာလို့ရှိရင်အဲ့ဒါနဲ့ဘာလို့မလာလဲမင်းကြီးတွေကလည်းမချာမဟုတ်ဘူးအဲ့ဒါမဟုတ်လေအိမ်မှာလုံးအိမ်မှာလို့ရှိရင်ဒီမှာအလုံးလုံးပဲအဲ့ဒါကငါရဲ့
အဆင်ပြေလို့ပြောမယ်ဖြည်းဖြည်းရတဲ့အလုပ်ဖြစ်တယ်ကွာအဲ့လိုမျိုးဆုံးဖြတ်တဲ့အတွက်ကြောင့်သူကနေပြီးတော့ကိုချစ်တဲ့ကောင်မလေးစီလာတွေ့ရတာမှားတာဟုတ် ဒါပေမဲ့အဲ့လိုနည်းနည်းလေးပဲကောင်းမဲ့အလုပ်ဆိုလို့ရှိရင်အိမ်မှာခဏလေးတော့ပြီးရတယ်ကောင်မလေးတက်ပြီးတော့ချက်နေတယ်မယ်ဥပမာသူ့လုံးတယ်ကောင်မလေးက10တနားရီဆိုလဲတနားရီတိုင်းဆောင်နေရမှာမဟုတ်ဘူး တလိုက်မဆောင်ပါဘူး ဟုတ်ပြပြရမှာပေါ့နော်အလွယ်တော့ ဒါတော့ကောင်းပါလိမ့်ကောင်းပါလိမ့်တယ်တယ်ဆိုတော့ဒါအလုပ်လုပ်ပြီးနေတယ်ဒါအလုပ်ရလုပ်ရမှာပေါ့လေအားလည်းအချိန်မှမဟုတ်ရင်ကောင်းပါလိမ့်ပြီးတာစကားဒီမှာဒီနေ့ပါပြောတာပေါ်ပြအလုပ်ရအောင် သူလည်းအကြမ်းလေးနဲ့ positive thinking နဲ့တွေ့ပြီး ဒီကလာတော့ရလာချစ် Okay ကော်ဖီခဏလေးခဏနော် ရအောင်လာကော်ဖီခါခါလေး ကြည့်ကွာကော်ဖီချိုလေးလည်းဘောခဏလေးစိတ်ထဲမှာဘယ်တော့မှခါးသီးနေတယ်မသိဘူးကွာ ပါတာချိုးလေးဆိုလို့ရှိရင်အလုံးလုံးနေအောင်ဒီအိမ်မှာဆိုလို့အချိုးလူအိမ်ရိုက်စီတယ်ပေါ့အခါလေးဆိုတော့အခါဆိုတော့ဒီမှာလူလမ်းစားစီတယ်အိမ်ကပြီးအလုံးလုံးတဲ့ကမှာအားစားရတယ် အဲ့ဒါအောင်မယ်အဲ့လိုပါလေအဲ့လိုအလုပ်နေနဲ့အိပ်ပျော်တယ်ပါညာဆိုတော့ကောင်မလေးကဘေးမှာအရှင်လုပ်နေစီဘေးမှာရှိနေပြီးနိုင်ပေါ့ ရှစ်ပေးနိုင်လို့ကော်ဖီအလုပ်တစ်ခါလေး ပြင်မရှိပေးနိုင်လို့ခါခါလေးအိမ်မငါရအောင်လို့တိုက်တာလေဟုတ်လားဟုတ်လား မဆိုင်ဘူးလေ ဆိုင်နေ စိတ်ကြည့်အောင်လိုက် ခဏပြောခဲ့လေခါရဲဟိုတိုက်တယ်အိမ်ကလူတွေမှာတယ်လူက ရအောင်လာကော်ဖီခါခါလေး ကျေးဇူး ကျေးဇူးတော်တော် လောက် များ ပါ များ အဆင်ပြေတာ ဒီလိုမျိုးဆက်ပြောအောင် ဒီလိုပါပဲချင်းတူရှင်ရဆိုတော့အဆင်ပြေပါ အဲ့နဲ့ငါဘယ်ချင်းပြန်มาလဲနော် ဟာအခုမှရောက်တယ်အခုမှကွန်ပျူတာဖွင့်တယ်အခုမှဟိုဟာလို့ရှိသေးတယ်ဘယ်တော့မှမင်းကြီးအချိန်မပေးချင်တယ်ဆိုဘယ်ချိန်ပြန်มาလဲစမေးရပါအခုဟာပြင်တော့မှရဘာလို့အလုပ်ကရမ်းရှင်းဘူးလားအဲ့လိုမရှိဘူးဗျာ ဒါပေမဲ့သူ့မှာလည်းအားလုံးချိန်ရှိအောင်ပဲ အများကြီးအားလမ်းရက်ကိုလာရင်တော့နေနေတူကြပါ လူယူနေရတယ်သူ့မှာအားလည်းမှာဟိုသွားရပဲရှိမယ်တော့ထိုင်ရှင်းနေမယ်အဲ့လေ အဲ့ကောင်မလေးတွေအချိန်မပေးနိုင်ဘူးကောင်လေးတော့ ပေးရလေ အကန့်နဲ့အကန့်နဲ့ အကန့်တက်လေ စီးနေပါမယ်အဲ့လိုချင်းပေးရအောင် ယောက်ျားလေးအဲ့လိုပေးရော ကြည့်လိုက်လို့ ရှိတယ် ယောက်ျားလေးလည်းကိုယ်ပိုင်ချိန်လိုတာပဲတကယ်ကြီးနဲ့သွားမယ်လာမယ်အဲ့လိုချိန်နေကြတော့ အဲ့ဒီပေးရလေအမဆိုလည်းပေးရအဲ့လို ဟုတ်လေယောက်ျားလေးကြာကိုယ်ပိုင်ချိန်မလိုဘူးလား လို့တယ်လေဒရိုင်းကိုပိုင်းချင်းလို့ရတယ် ဘာလို့ တကယ်ချင်းနဲ့လည်းချင်းမှရှိတယ် ဒီနေ့တော့ခုနကပဲနေမလို့မရဘူးချဲတဲ့နေနေကချင်းမရှိတဲ့နေနိုင်မယ်ကိုကချင်းမရှိတဲ့နေနိုင် ဆောင်းဟုတ်ပါဟာဒီမှာတွေ့ရလားနည်းနည်းအဲ့လိုကြီးတာ ဟုတ်ပြောပြမယ် तू ကဘာလို့မေးရလဲဆိုတငယ်ချင်းနဲ့တော့တွေ့ကြတယ်တငယ်ချင်းတော့လည်းဒါတူရဲ့ကိုပိုင်ချင်းလာရင်လည်းခရီးဘာလို့လဲလက်တော့လေးကြီးကိုင်းပြီးတော့ तू ကတွေ့ချင်တယ်ပြောရတယ်မတွေ့ခိုင်းဘူးဘာလို့လဲအဲ့ဒါမူးလားဘာလဲမူးอ่ะတော့ တွေ့ခိုင်းတာတော့မဟုတ်ဘူးလေသူတောင်းဆိုတာလေတောင်းဆိုတဲ့စကားလေမှန်ပြီနေမတော်ရအောင်နေမလုပ်နဲ့နေငါလည်းပဲနေအဲ့လိုပြောမှမဟုတ်တာ အဲ့လိုပြောချင်တာအဲ့လိုပြောချင်တာဒါပေမဲ့စကားချစ်ချူရင်းနဲ့တွေ့ရအောင် ကိုယ်နဲ့ပဲနေပြီးလို့မရဘူးလားလာတောင်းဆိုတာလေတနေ့လုံးနေပြီးလို့မရဘူးလားသူနဲ့မသွားလို့မရဘူးလားတောင်းဆိုတာ တော့မဒီမှာလေကိုပိုင်းချင်းလို့တကယ်ချင်းနဲ့ချိန်ပြီးတော့ကွာသူကအရင်လာမယ်လို့ပြောတာမဟုတ်ဘူး အဲ့လိုအရန်တွေ့ကန်လို့ရှိရင်တော့ဒီကောင်မလေးဘက်ကနှစ်ဦးနှစ်ဘက်ကအဲ့လိုလက်ခံတာအဲ့လိုတွေ့ရတာလက်ခံတာဆိုတော့ပြဿနာတော့မရှိဒါပေမဲ့ကောင်မလေးဘက်ကဥမာဒီစကားတွေကတိုင်ရပြီဆိုလို့ရှိရင်သူ introvert လို့လည်းဖြစ်နိုင်တာအဲ့ဆိုတော့သူအနေနဲ့ဒီလူတယောက်ကိုအရင်ကြီးအခြေကိုပေးလိုက်ရတာအရင်ပင်ပန်းတာလည်းဖြစ်နိုင်တယ်စိတ်ပင်ပန်းတာလည်းဖြစ်နိုင်တယ်ပြီးတော့ဒီတစ်ဖက်မှာလည်းသူရဲ့အလုပ်တွေပိုင်းညာပြီးစိတ်ပင်ပန်းတာလည်းဖြစ်နိုင်တယ်အဲ့တော့အဲ့လိုအရင်ကြီးတို့ပြောမယ်နမ်းမိုးပြီးချုပ်ကန်တာကြတော့ပင်ပန်းစီရပေါ့ညီမကဆိုတော့တော်တော်ပင်ပန်းပါအခုကြာတော့တော်တော်ပင်ပန်းတယ် ဟိုကျွန်တော်အနေနဲ့မကြိုက်ပေမဲ့ဒါတော့တရားနဲ့တရားကြိုက်ပုံပြီးတော့ဒါကျွန်တော်ပြောခဲ့တာကြိုက်တဲ့လူတွေရှိနိုင်တယ်ကြိုက်တဲ့လူတွေရှိနိုင်တယ်ပေါ့နော်ကြိုက်တဲ့လူတွေဆိုတော့ဒီလိုမျိုး relationship ကအဆင်ပြေတယ်လို့ဒီလိုမျိုးတာ ညီမအနေနဲ့ဆိုရင်တော့ညှိနှိုင်းတယ်ပေါ့နော်
ဖြစ်နေတဲ့ပြဿနာကိုပြောပြရမယ်။နှစ်ယောက်လုံးအတူတူတိုင်ပင်ဆွေးနွေးပြီးညှိနှိုင်းတာပို့ပြီးတော့ကောင်းတဲ့ရတော့ရမယ်လို့ထင်ပါတယ်။အဲ့လိုမျိုးတေချာရဲအပေါ်မှာကိုယ်ပိုင်ချင်းချင်းနေဆိုပြီးတော့ပြောလိုက်တာချက်တေချာလေးလည်းနဲ့နှစ်ယောက်ကပြောတာပို့ပြီးတော့ထိအောင်လို့ထင်ပါတယ်ဟုတ်။ ကျွန်တော်ဆိုရင်တော့အဲ့လိုတွေ့ကြတာမျိုးပြောကြပါတယ် 这个叫，啊，你们笑啥的呀？怎么回事？刚刚也改不就吹呀？ ဟုတ်တယ် 啊， ။ရဲတော့ကြပါလေသူကျွန်တော်ဘယ်တော့သွားလိုက်ပေးရလို့ဆိုရင်ကြိတ်တယ်။ကျွန်တော်တင်ကျွန်တော်ဒီနားမှာရှိနေတယ်ပြောပါတယ် သူကအရင်ဆက်တွေ့ရမယ်လို့ပြောပေါ့ ။မပဲသူ့အဲ့မျိုးမတည့်ခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်သူစိတ်ပူနေရမှာဗျာ။ overthink ဖြစ်တဲ့အတွက်သူဘာလုပ်နေလဲသူပဲသွားနေတယ်သူသွားနေနေရတယ်ဆိုပြီးတော့မျိုးစိတ်ပူနေရမှာမျိုးပေါ့ အဲ့လိုကောင်မလေးရထိုင် ။သူတော့ကမှလေးရှိပါ ဟိုယောက်ျားလေးတယောက်အနေနဲ့ကတော့နည်းနည်းပါးပါတွေ့ကြတာရှိအောင်တော့ဒါတော့တို့လည်းစိတ်ကူးမှုတွေဖြူဆိုင်မှုတွေ